အကြောင်းအရာလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲသို့မဟုတ်ဒုတိယအဆင့်ပြည်ထောင်စုအဆင့်အရက်ဖက်အဖွဲ့အစည်းများငြိမ်းချမ်းရေးဖိုရမ်ကိုဇန်နဝါရီလနှစ်ရက်နေ့ကနေပြည်တော်ရှိ MICC2ခံမှာပြုလုပ်ခဲ့ပါတယ်။အဲဒီဖိုရမ်ကိုဇန်နဝါရီလနှစ်ရက်နေ့မှာသုံးရက်နေ့အထိနှစ်ရက်ကြာကျင်းပမှာဖြစ်ပြီးမန္တလေးမြို့မှာဒီဇင်ဘာလကိုမှန်ကပြုလုပ်ခဲ့တဲ့အကျိုးဖိုရမ်မှာရရှိခဲ့တယ်။ပြည်လည်နေရာခြားထားရေးနဲ့ပြည်လည်ထူထောင်ရေးဆိုင်ရာမူဝါဒအကြံပြုချက်စာရန်ဖက်ဒရယ်အခြေခံမူဝါဒဆိုင်ရာအကြံပြုချက်စာရန်စားရဲစာရဲနှစ်စာကို ဖက်ချမှာဖြစ်သောအိနောက်ဆာရန်နှစ်ဆောင်ကိုယူပီဒီဂျေစီမှတဆင့်ပြည်တော်စုအစဉ်အရက်ဖက်အဖွဲ့အစည်းများငြိမ်းချမ်းရေးဖိုရမ်ကော်မတီ UCCPF မှာကော်မတီဝင်ဦးနော်ထွဲကပြောပါတယ်။ဆိုယူစနေနီဒီနေ့တိုင်းဒီမှာတယောက်လာကြတဲ့ဦးစင်များကလည်းပဲလွန်ခဲ့တဲ့9ရက်ချင်းပြုလုပ်ခဲ့တဲ့အရက်ဖက်ဖွဲ့စည်းများကျူဖိုရမ်မှာစာတမ်းစံကိုကိုရောစိတ်ပါအင်တိုင်းအားတိုင်းဆွေးနွေးပြီးသဘောတူညီမှုတွေရရှိခဲ့ကြပါတယ်။ ဖက်ဒရယ်နဲ့ပတ်သက်ပြီးမူဝါဒပေးထားခြင်းမရှိပေမဲ့ပြည်သူတွေရဲ့တင်ပြပေးစီလိုရာတွေကိုအရက်ဖက်အဖွဲ့အစည်းတွေအနေနဲ့တင်ပြပေးရခြင်းဖြစ်သော UPDJC အနေနဲ့လက်ခံခြင်းများလည်းရှိလာနိုင်ပြီးအရက်ဖက်အဖွဲ့အစည်းများအနေနဲ့ညှိနှိုင်းဆောင်ရွက်သွားမှာဖြစ်တယ်လို့ကိုဝင်းထေကောင်းမြတ်ကပြောပါတယ်။အဓိကကကျွန်တော်တို့ဒီကျွန်တော်ဒီကောင်းတဲ့နှစ်ခုကိုရွေးပြီးလုပ်တဲ့အချိန်မှာကျွန်တော်တို့အစမူလတက်မှတ်ချက်ကလေးပါလို့ကျွန်တော်တို့ဒီကျွန်တော်တို့ပြည်သူ့အတံတဲဆောင်မှာဖြစ်တယ်ပေါ့ပြည်သူ့အတံတဲဆောင်မှာဆိုတော့ ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းအနေနဲ့ကကျွန်တော်တို့ဒီဝိုင်းပြီးတော့ဟိုဘယ်ကောင်းတဲ့ပြောခြင်းနဲ့ဘယ်ကောင်းတဲ့ပြောခြင်းနဲ့ဆိုတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းဒီပြည်သူကနိုင်ငံရေးအကြောင်းတင်ပြပေးပါဆိုရင်ကျွန်တော်တို့တင်ပြပေးရမယ့်တာဝန်ရှိတယ်ပေါ့။ပြီးတော့ပြည်သူကလုံခြုံရေးအကြောင်းတင်ပြပေးပါဆိုရင်ကျွန်တော်တင်ပြပေးရမယ့်တာဝန်ရှိတယ
ဲ့လုံခြုံရေးကတော့တို့ပေးစုနေတဲ့မှာမပါဘူး။ဒါပေမဲ့လည်းကျွန်တော်တို့ဒီ CSO တွေကဝိုင်းပြီးကြတော့ကျွန်တော်တို့ဒီအရင်တစ်ခေါက်ကျွန်တော်တို့ပထမအချိန် CSO ပူရန်နဲ့ကျွန်တော်တို့ဒီနေပြီးတော့မှာပေါ့လေကျွန်တော်တို့ဒီပုံတော်တွေ့ညီတာကျွန်တော် CSO တီဝါတခုကျွန်တော်တို့ဟိုဝိုင်းပြီးတော့ရေးဆွဲခဲ့ကြတယ်။အဲ CSO တီဝါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုဒီခေါင်းစဉ်၅ခုလုံးဆွေးနွေးရလို့ပြောပြောတာမဟုတ်ဘူး။ဒါပေမဲ့ P2 တွေကနေပြီးကြတော့တင်သွင်းစီခြင်းနဲ့ခေါင်းစဉ်တွေကိုတော့ကျွန်တော်တို့အနေနဲ့ဒါဟိုပြောပြရမယ့်အတန်ဒီငိမ့်ငိမ့်နဲ့လှုပ်ဆောင်နေတဲ့ဒီခေါင်းဆောင်တွေကိုကျွန်တော်တို့အနေနဲ့ပြောပြရမယ့်တာဝန်ရှိတယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ကြတယ်။အဲ့တော့ CSO တီဝါအရဆိုလို့ရှိရင်တော့ P2 လူလူအနေနဲ့ပြောသိခြင်းနဲ့ခေါင်းစဉ်တွေကိုကျွန်တော်တို့ဝိုင်းပြီးပြောကြမယ်။အဲ့တော့အဲ့ဒီအတွက်လည်းကျွန်တော်တို့အနေနဲ့ဟိုဒီတက်ဆိုင်ရပါလေကျွန်တော် UBD JC နဲ့လည်းကျွန်တော်ညှိနှိုင်းပြီးဆောင်ရွက်သွားမယ်အဓိကအပြင်ဒါတွေဒီပြည်သူ့အတန်းနေဖြစ်တယ်ပေါ့လေဒါပြည်သူလူထုကနေပြီးထွက်တော့လာတဲ့အတန်းနေဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာကိုဝဲကန်ပြီးတော့ကျွန်တော်အနေနဲ့ပေးပို့သွားမှာဖြစ်တယ်အဲ့တော့ဟိုလက်ခံ UBD JC အနေနဲ့တော့လက်ခံတဲ့အပိုင်းလည်းရှိလာနိုင်တယ်လက်မခံတဲ့လက်မခံတဲ့အပိုင်းလည်းရှိလာနိုင်တယ်ပေါ့လေဒါကတော့ UBD JC ကဆုံးဖြတ်တဲ့အပိုင်းပေါ့ကျွန်တော်တို့ရဲ့အရက်ဘက်အဖွဲ့အစည်းကတော့ပြည်သူ့အတန်းပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့တော့ပေးပို့သွားမှာဖြစ်ပါတယ်လက်ရှိမှာကယားကရင်ပြည်နယ်မှာဒေသအခြေအနေအရအဆင်သင့်မဖြစ်တဲ့အတွက်မပါဝင်နိုင်ကြောင်းနောက်ပိုင်းမှာညှိနှိုင်းဆောင်ရွက်မှုတွေပြုလုပ်သွားမယ်လို့ကိုဝင်းထေကောင်းမြတ်ကပြောပါတယ်